Mizzima TV April 3 ရက် မနက်ခင်း 7 နာရီ အထိ နောက် ဆုံး ရရှိ ထား တဲ့ သတင်း တွေ ကို တင်ဆက် ပေး ပါရောင်း မယ် ကျမ တော့ ဖူးကြီး နွယ် ပါ တော်လန် တကြံ အဖြစ် မှတ် ယူ ဖြတ်တန်း ကြဖို့ အထွေထွေ သပိတ် ညှိ နှိုင်း ပေါင်း ဆက် ရေး အင်အားစု GSCB က တိုက် တွန်း နှိုးဆော် လိုက် ပါတယ် ဒုတိယ မှု နဲ့ တသား တအူး KNLA Cobra စစ်ကြောင်း နဲ့ ပူ အောင် ခဲ့ ပါတယ် မက်စလ တလ အတွင်း နိုင်ငံ တော်အ ရသား ပြည်သူ 312 ဦး သေဆုံး တယ် လို့ Kerini Voice က ထုတ် ပြန် လိုက် ပါတယ် ကနေ့မြို့နယ်တူမီတော်လန်ရဲ့တနှစ်ပြည့်အထိမ်းအမှတ်အနေနဲ့ဆေးရနာရှင်ဆန့်ကျင်တပိတ်ပြုလုပ်ခဲ့ပါတယ်ဒီသတင်းအကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးဖို့ရှိပါတယ်မြန်မာနေသိကူတကြံကိုတော်လန်တကြံအဖြစ်မှတ်ယူဖြတ်တန်းကြဖို့အထွေထွေသပိတ်ညှိနှိုင်းပေါင်းဆက်ရေးအင်အားစု GSCB က ဒီကနေ့ဧပြီလ3ရက်မှာတိုက်တွန်းထုတ်ပြန်လိုက်တာပါအနာသိဆေးအုပ်စုဟာမကြခင်ကြောက်ရွံ့တော့မဲ့မြန်မာနေသိကူကာလကိုအကြောင်းပြပြီးတိုင်းပြည်ရဲ့အခြေအနေအရရဟာပုံမှန်ဖြစ်နေသေးအောင်လှုပ်ချံဖန်တီးမဲ့အတုအယောင်အပြောတကြံနဲ့တကြံအကြောင်းပြပြောဝဲရှင်ပွဲပွဲလန်းသဖြင့်အစီအစဉ်တွေကျင်းပနိုင်ရေးအထူးအားစိတ်ကြိုးပမ်းနေတယ်လို့ဆိုပါတယ်ပြည်သူတွေအနေနဲ့တော်လန်ရေးအတွင်းကြဆောင်ခဲ့
စစ်ပေးတဲ့စစ်ပေးရှောင်ပြည်သူတွေကိုအတိမတ်ပြုခြင်းစာနာခြင်းလေးစားခြင်းဂုံယူခြင်းအပြင်အကြံဖတ်စရုပ်စုရဲ့အတုအယောင်ပျော်တဲ့ကြံနဲ့တကြံအကြောင်းပြပျော်ဝဲရှင်ပွဲပွဲလန်းသဖြင့်အစီအစဉ်တွေကိုလုံးဝမပူပောင်းမပါဝင်ကြခြင်းအပြင်တပိတ်မှောက်ကြဖို့အထူးလေးနဲ့စွာတိုက်တွန်းနှိုးဆော်အတဲလူပါရှိပါတယ်အနာသိစစ်ကောင်စီတပ်ကဒုတရင်မှုနဲ့တတတူကင်းမျိုးသားလူမျိုးရေးတမတော်KNLA ကော့ပရာစစ်ကြောင်းနဲ့ပူးပေါင်းလာခဲ့ပါတယ်လေကေကော့ဒေတာကိုစစ်ကြောင်းထုတ်ဝင်ရောက်လာတဲ့ဗိုလ်ပြင်းခြေဆိုင်စစ်ကောင်စီခမရ ပစ္စတိုတနက်တလက်တို့ပါဝင်ခဲ့ပြီးကော့ပရာစစ်ကြောင်းမှုပိုကြီးတာဘောကလက်ခံခဲ့တယ်လို့ဆိုပါတယ်အဲ့ဒီပြည်သူ့ဘက်တော်သားနှစ်ဦးကိုကော့ပရာစစ်ကြောင်းကနေလုံခြုံတဲ့နေရာကိုပို့ဆောင်ပေးထားတယ်လို့လည်းသိရပါတယ်အနာသိမ့်မီနောက်ပိုင်းဖြစ်ပေါ်လာတဲ့ဘရီးပခါတွေကြောင့်မတ်လ၁ရက်ကနေ၃၁ရက်အထိနိုင်ငံတော်အရသာပြည်သူ၃၁၂ဦးသေဆုံးခဲ့တယ်လို့ဂရင်းနီဘွိုက်စ်ကအေပရ
နေမြေကအဖွဲ့အစည်းတွေစီကမင်းမြန်ထားတာတွေကိုစုပြီးစည်းရင်းပြန်လုပ်ထားတာပါလို့ဂရင်းနီဘွိုက်စ်တာဝန်ရှိသူတူကမြေလက်အတန်သတင်းမီဒီယာကိုပြောပါတယ်ဒီထုတ်ပြန်ချက်မှာဆေးရဆွေးမှုကြောင့်တိတ်ဆုံးသူကလေးတငယ် အဲ့ဒီတေဆုံးခဲ့သူတွေထဲမှာအမျိုးသား 215ဦးအမျိုးသမီး52ဦးနဲ့အသက်မပြည့်သေးတဲ့ကလေးငယ်19ဦးပါဝင်ပြီးကျန်32ဦးရဲ့အချက်လက်တွေကိုတော့အတိမပြည့်နိုင်သေးပဲကလေး19ဦးလုံကတော့ဆေးရဆွေးမှုကြောင့်တေဆုံးခဲ့တယ်လို့သိရပါတယ်အခုလိုထုတ်ပြန်တာပဏိမခဖြစ်နေတဲ့ကာလအတွင်းလက်နက်မဲ့ပြည်သူတွေနဲ့အခြားသောစစ်ကောင်စီလက်ချက်နဲ့တေဆုံးသူတွေကိုအတိအကျသိနိုင်မှုအပြင်ဒီပဏိမခအတွင်စိ
ဖြစ် နေ တဲ့ ကာလ အတွင်း မှာ လက်နက်မဲ့ ပြည်သူတွေ ဘယ်လောက် တည် ခဲ့ တယ်လဲ ဆိုတာ ကို အတိ အကျ သိ နိုင် ဖို့ စူးစမ်း ထား နိုင် ဖို့ ထုတ်ပြန် တာ ပါ အဲ့ဒီ လို့ အတိ အကျ မရှိ ဘူး ဆိုရင် မနီးပခ မှာ ပါ နေ တဲ့ သူတွေ ဥပမာ စစ်တပ် ရော အခြား တပ်ဖွဲ့ တွေ ရော အချက်လက် ကို အခြေ မခံ ပဲ နဲ့ သူတို့ စိတ် ထဲ မှာ ထင်ရာ သူတို့ ဝါဒ ဖြန့် ချင်ရာ ကို ပြော ကြ ပါလိမ့် မယ် အဲ့ဒီ လို့ ပြော လာ တဲ့ အခါ မျိုး မှာ တိုက် ဆိုင် စစ် ဆေး လို့ ရ အောင် ဒီ အချက်လက် တွေ ကို ကျွန်တော် တို့ စူးစမ်း ထား ရ တာ ပေါ့ လို့ သူက ပြော ပါတယ် မက်စလ အတွင် နိုင်ငံ တွင်း စစ်ကောင်စီ နဲ့ ဒေသခံ ကာကွယ် ရေး တပ်ဖွဲ့ တွေ ဒါမှ မဟုတ် တိုင်းဒေသ လက်နက်ကိုင် တွေ နဲ့ ပါ တိုက်ခိုက် ခဲ့ တဲ့ တိုက်ပွဲ ပေါင်း 493 ကြိမ် ရှိ ခဲ့ ပြီ စကိုင်း တိုင်း မှာ တော့ တိုက်ပွဲ ဖြစ် ပွား ကြိမ် 180 ကြော နဲ့ အများဆုံး ဖြစ် ပွား ခဲ့ တာ ဖြစ် တယ် လို့ ထုတ်ပြန် ချက် မှာ ရေးသား ထား ပါတယ် စကိုင်း တိုင်း ဒေသကြီး ကဏီမြို့ နယ် တူမီတော်လန် ရဲ့ တနစ်ပြည့် အထိန်အမှတ်
ဆရာနာရှင်စန့်ကျင်တပိတ်ကိုမနေ့ကဧပြီလ2ရက်နေ့ပိုင်းမှာပြုလုပ်ခဲ့ပါတယ်ဧပြီလ2ရက်နေ့တပြေးတိုက်ပွဲနဲ့လေမုံရီတိုက်ပွဲကအစပြုပြီးကနီမြို့နယ်အတွင်းရှိလက်နက်ကင်တော်လှန်ရေးသမားတွေဟာတော်လိုက်မုတ်ဆိုးကင်တူမီတနတ်တွေအသုံးပြုတိုက်ပွဲဝင်ခဲ့ကြပါတယ်ဒါဧပြီလ2ရက်နေ့မှာဆိုရင်တူမီလက်နက်ကိုကင်ဆွဲပြီးတိုက်ပွဲဝင်လာကြတဲ့ကနီမြို့ဟာတူမီလက်နက်ကင်တော်လ
ဒီမိုကရေစီရရှိရေးဒီမိုကရေစီရရှိရေးဒီမိုကရေစီရရှိရေးဖရဲပြည်တော်စုပေါ်ပေါ်ရေးဖရဲပြည်တော်စုပေါ်ပေါ်ရေး ကနေနေသားတဲ့ညီသလားဟဲ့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 ဒူမီဒေါ်လာရဲ့တနည်းပြည့်ပြီ ดูมีดอลลาร์เอตเนเปียบีดูอารมณ์ดีกันเสียอาณาชินจาชงเยดอลลาร์เสียอาณาชินจาชงเยดอลลาร์เสียอาณาชินจาชงเยดอลลาร์ดอบีดูเรญีเยลาเฮดอบีดูเรญีเยลาเฮดอบีดูเรญีเยลาเฮดอเยรอบงอเยรอบงอเยรอบง Mizzima TV and our Sonya Drinigo didn't set big